Tinggal.
လေးတွေကိုလည်းစပင်ကောက်ကြောက်လေးအတိုင်းပုံသဏ္ဍာန်မျိုးပဲလိုက်ဆွဲပေးပါ今嘛，别拿那个种地没培养完咯，这边生那个土里来帮着来苗种了啵，苗苗来来了，回来也完了。ဒီလောက်လေးပဲထားပေးလိုက်မယ်နော်ဆက်ကရမ်းလေးနေတဲ့အတွက်ဆင်ပင်ဆွေးရတာအဆင်မပြေဘူးပြီးရင်တော့သူ့အပေါ်မှာလေယာသစ်တစ်ခုယူရမှာဖြစ်ပါတယ်လေယာသစ်တစ်ခုယူပြီးတော့ဒီ brush tool မှာသွားပြင်ပေးရမယ်နော် brush tool နေရာလေးမှာဒီဆင်ပင်ကိုလိုချင်တဲ့ဒီပုံသဏ္ဍာန်လေးဆိုဒီပုံသဏ္ဍာန်လေးပေါ့ဒီနောက်ဆုံးအကောင်လေးကိုယူမယ်ပြီးလို့ရှိရင်တော့ဒီ brush pen ပေါ့တစ်ဆက်ဖွင့်မယ်ဒီနေရာမှာတစ်ဆနေရာထဲမှာမှတ်ဖြုတ်ပေးပါမတ်စမိုတင်းနဲ့စပီစင်းနှစ်ခုမှပဲအမှတ်ထားရမှာဖြစ်ပါတယ်။ပြီးရင်တော့ပတ်တူးလေးကိုယူမယ်။တကယ်လို့ဒီ brush ယူတဲ့အခါမှာ side အရင်ကြီးနေလို့ရှိရင်တော့မလာပါဘူး။ဒီမှာ side သေးသေးလေးပဲယူထားပေးမယ်နော်။ဒီလောက်နေထားလောက်ပဲယူထားပေးမယ်။ပြီးရင်တော့ပတ်တူးလေးကိုယူမယ်။ပတ်တူးနဲ့စပီမှာ light ဆွဲပေးရမှာဖြစ်ပါတယ်။စပီဆွဲတဲ့အခါမှာတော့ပတ်တူးလေးတဲ့အခါမှာတော့ဒီညီလို့ရှိရင်တော့ပိုလှတာပေါ့နော်ကြည့်ကောင်းတာပေါ့ control ဖြီးပြီးတော့နေရာလွတ်လင်းမှာတစ်ချက်ဖြီးလိုက်ပြီးရင်နောက်ထပ်လိုအပ်တဲ့နေရာလေးကိုလိုက်ဆွေးမယ်နေရွက်နာအရင်ကတ်လို့ရှိရင်တော့ဒီနေရာလေးမှာပဲတစ်ချက်ဖြတ်လိုက် control ဖြီးပြီးအလင်းမှာရှာမယ်ပြီးရင်ဒီနာလေးကို control ဖြီးပြီးတော့နေရာလွတ်မှာတစ်ချက်ရှာမယ်control pv နေရာအလွတ်မှာတစ်ဆက်ရှာမယ်ဒီဘက်ကိုဆွေးမယ် control pv မယ်နေရာအလွတ်မှာတစ်ဆက်ရှာမယ် control pv မယ်နေရာအလွတ်မှာတစ်ဆက်ရှာပေးပါcontrol p နေရာလွတ်မှာတစ်ဆက်ချပေးအောက်ကိုဆက်ဆွေးမယ် control p မယ်နေရာလွတ်မှာတစ်ဆက်ချပေးမယ် control p မယ်နေရာလွတ်မှာတစ်ဆက်ချပေးမယ်သူ့ကိုဒီစတိပြီးရောရဆိုလို့ရှိရင်တော့ right click ထောင်းမယ်လိုချင်တဲ့ color ကို foreground မှာယူပေးထားရမှာဖြစ်ပါတယ် right click ထောင်း stop back ကိုနှိပ်ပေးပါ okay ကိုနှိပ်ပေးပါဒါဆိုလို့ရှိရင်တော့ဒီမှာအနီရောင်လေးတွေကဝင်လာတာပေါ့နော်အရင်များနေတဲ့ထင်လို့ရှိရင်တော့သူ့ကိုနည်းနည်းလေးပေးလျှော့လို့ရတာပေါ့နော်keyboard ပေါ်က delete နဲ့ဖြတ်လိုက်တကယ်လို့ကိုထည့်တဲ့အနေရောင်လေးတွေကအရင်များနေတယ်မလောက်ဘူးဆိုလို့ရှိရင်တော့ control alt z နဲ့ပြန်ဆုံးမယ်ဒီ pan tool လမ်းကြောင်းလေးတွေကိုနည်းနည်းပေးချလိုက်ပေါ့နော် control p မယ်ဒီကြောင်းလောက်ပဲထည့်ပေးမယ်နော်ဒီနေရာလေးမှာတော့နှစ်ခုလောက်ပဲထားထားပေးမယ်ဒီဘက်ဆိုရင်လည်းဒီလိုပဲပြန်နှုတ်ပေးမယ်လှုပ်ထားတဲ့နေရာလေးသူကများလို့ရှိရင်သိမလောက်ဘူးပေါ့နော်ပြီးရင်ပတ်တူးကိုပြန်ယူမယ်နည်းနည်းလေးပြီးရင်တော့ဒီ brush tool မှာ side ကိုနည်းနည်းပေးသေးထားတယ်ကွင်းစားလေးနဲ့ side နည်းနည်းပေးသေးပြီးတော့လှုပ်ကြည့်မယ်။ pan tool ကိုပြန်ယူမယ်။ right click ထောက်ပါ။ stop back ကိုရွေးပေးပါ။ okay ကိုနှိပ်ပေးပါ။ဒါဆိုရင်တော့ဒီလောက်လေးထားလိုက်မယ်။ keyboard ပေါ်က delete လေးနဲ့ပတ်လန်ကြောင်းလေးကိုဖြတ်ပေးပါ။ပြီးရင်တော့ smart tool ကိုယူမယ်။ဒီနေရာမှာတော့ဒီ skin brush ကိုယူပေးပါ။ပြီးရင်တော့ဒီမှာအမှတ်ဖြုတ်ပေး။စကင်ဘရက်ရှ်နဲ့ဒီနေရာလေးတွေကိုပေါ့နော်နည်းနည်းပပလေးလိုက်ပြီးတော့ပေါ့
ဒီမှာရခိုင်နှုန်းကိုပေးလျှော့ထားမယ်15လောက်ထားပေးမယ်ပေါ့နော်ပြီးတော့မှာတော့ဒီသူ့ဆပင်အနားစာလေးတွေကိုပေါ့နော်နည်းနည်းပါးပါးလောက်လိုက်ပြီးတော့ဖြတ်ပေးလိုက်မယ်ပြောမယ်ဆိုလို့ရှိရင်သူ့ကိုယွာလိုက်တဲ့သဘောမျိုးပေါ့နော်ဒီမှာဆိုလို့ရှိရင်အရင်တိတာနေတယ်ဒါကြောင့်မို့ဒီကောင်းလေးတွေကိုနည်းနည်းပါးပါးလောက်ယွာပေးလိုက်မယ်ဒီနေရာလေးဆိုလို့ရှိရင်လည်းဒီလိုပဲအဲ့တော့ဆပင်ကိုနည်းနည်းလိုက်ရောပေးလိုက်တဲ့သဘောပေါ့နော်ပြီးလို့ရှိရင်တော့ဒီစမတ်တူးမှာပဲဒီဆပင်ပုံတံလေးကိုယူပြီးတော့ဆွေးပေးလို့ရရနော်ဆပင်ပုံတံလေးကိုယူပြီးတော့သူ့လေယာပေါ်မှာပဲစိုက်ကိုနည်းနည်းပစ်တင်မယ်ဒီမှာတော့ရခိုင်နှုန်းကိုအမ်50ကျော်ကျော်လောက်ထားလိုက်ပေါ့နော်ဆွေးကြည့်ပေါ့ပေးဒီလိုမျိုးပဲလိုက်ဆွေးပေးလို့ရရပေါ့နော်ခုမျက်လုံးထဲမှာအဆင်မပြေဘူးဆိုလို့ရှိရင်တော့အဆင်ပြေအောင်လိုက်လုပ်ပေးလို့ရတာပေါ့နော်ดูเลยนะไลฟ์สวยไปเลยอ่ะบาร์เนี่ยเสร็จก็ยันเล่นนี่ก็ไลฟ์ลงอย่างอ่ะอาเซมไม่ปีทีนี้อะไรสวยนะทีโนမျိုးไลฟ์สวยไปไลฟ์บาပြီးရင်တော့နောက်ထပ်လိုအပ်လို့ရှိရင်လည်းဒီလိုပါပဲ brush tool လေးမှာလိုအပ်တဲ့ brush လေးယူပြီးပန်တူးလေးကိုယူမယ်ပြန်လိုအပ်တဲ့နေရာဒီနေရာလေးတွေပေါ့နော်ဒီနေရာလေးတွေကိုနည်းနည်းလေးထိပေးမယ် control ကိုဖြီးပြီးတော့နေရာလုံးမှာတစ်ဆက်ဆက်လိုက်ဒီနေရာလေးမှာတစ်ချောင်းထိပေး control ဖြီးပြီးနေရာလုံးမှာတစ်ဆက်ဆက်လိုက်မယ်နေရာတစ်တစ်ခုယူလိုက်ပါနောက်ထပ်တစ်ခုကို right click ထောင်းမယ် stop back ကိုနှိပ်မယ် okay ကိုနှိပ်ပေးပါဒါဆိုလို့ရှိရင်သူ brand size ကအရင်ကြီးနေတဲ့အတွက်များသွားပါပေါ့နော် control order size နဲ့ပြန်ဆုပ် brand size ကိုနည်းနည်းလောက်သေးသေးလိုက်ပြီးလို့ရှိရင်ပန်တူးကိုပြန်လာ right click ထောက် stop back ကိုနှိပ် okay ကိုနှိပ်ပေးပါဒါဆွေးသေးသွားပါဘောနော် keyboard က delete နဲ့ပတ်လန်းချောင်းလေးကိုဖြတ်လိုက်ခုနလိုပဲ smart tool လေးယူပြီးတော့နည်းနည်းလေးဖြတ်ပေးပါစမတ်တူလေးကိုယူပြီးတော့ဒီ65 skin brush ကိုယူပြီးတော့စပင်းစင်းမှာအမှတ်ဖြုတ်ပြီးရင်သူ့ကိုနည်းနည်းလေးရှော့ပေးလိုက်ဒီမှာရခိုင်နှုန်းရှော့နော်ဒါကတော့ရောနှောလိုက်တဲ့သဘောပေါ့နော်အရင်များလည်းထင်လို့ရှိရင်တော့ brush size လေးကိုတသေးလေးယူပြီးတော့လုပ်လို့ရပါတယ်ဒီလိုတင်ငင်းချင်းတို့ကြိုက်တဲ့ကာလာထည့်လို့ရရနော်ဒါကတော့တင်ငင်းစာလေးမှာလောက်ပြတာဖြစ်ပါတယ်တကယ်လို့တင်ငင်းစာကိုသဘောပေါက်နားလေတော့ပြီဆိုလို့ရှိရင်တော့ကိုကြိုက်တယ်လို့ဖန်တီးလို့ရတာပေါ့နော်နောက်ထပ်သူ့ကို highlight ပုံစံလေးထည့်ဖို့အတွက်လေယာဉ်တစ်တစ်ခုယူမယ်နော်လေယာဉ်တစ်တစ်ခုထည့်ယူမယ်ပြီးလို့ရှိရင်တော့ဒီ brush tool နေရာလေးမှာစုပ်တံပုံစံလေးကိုယူပေးထားမှာဖြစ်ပါတယ်ဒီမှာစုပ်တံပုံစံလေးကိုယူပေးထားနော်ဒီ brush panel ပေါက်ကနေလာရေးရင်ပိုကောင်းတာပေါ့ဒီနေရာလေးမှာစုပ်တဲ့ပုံတံလေးကိုယူပေးပါ36ဒီပုံတံကိုယူထားရနော် size ကတော့1လောက်ထားပေးပါ1ထားတာ2ထားတာပေါ့နော် size ကတော့1လောက်ထားပေးမယ်ကျန်တဲ့အားတွေကိုချိန်ပြရမလိုပါဘူး smooth thing နဲ့စပေးစင်းတစ်ခုမှပဲအမှတ်ရှိနေရမယ်
brush tu ကို change ပြီးတော့ ပြီ solution တော့ pan tool လေးကို ပြန် ယူ မယ် ဒီ နေရာ မှာ လိုအပ်တဲ့ color ကို ပြန် ထား မယ် အပြာရောင်လေး ထဲ မှာ ဖြစ် တဲ့ အတွက် အပြာရောင်လေး ထုတ် ထား ပေး မယ် နော် ပြီးရင် စပင် မှာ ပဲ light ဆွဲ မယ် pan tool နဲ့ ပထမ လိုပဲ ဒီ တစ်ခါ တော့ ပထမ စပင် ပုံသဏ္ဍာန် မျိုး လို့ ယူ ထား တာ မဟုတ် ပါဘူး စုပ် တဲ့ ပုံသဏ္ဍာန် မျိုး လေးကို ယူ ပြီးတော့ လောက် တာ ဖြစ် ပါတယ် control ဖြစ် ပြီးတော့ နေရာ လွတ် လင်း မှာ တစ်ဆက် ချ မယ် ဒီ စပင် ပြင်တာ လှ တယ် မလှ တယ် ဆို တာ မိမိ ရဲ့ လက် ပေါ် မှာ မူ တည် ပါတယ် ကို ဆွဲ တဲ့ အခါ မှာ ဒီ pan tool လေး ကို လှ လှ လေး ဆွဲ လို့ ရှိရင် တော့ ကို လုပ် တဲ့ ပုံသဏ္ဍာန် က လှ တာ ပေါ့ နော် control လေး ကို ဖြည့် ပြီးတော့ နေရာ လွတ် မှာ တစ်ဆက် ချ ပါ control ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ မယ် ဒီ နေရာ လေး ကို pan tool လေး နဲ့ လိုက် ဆွဲ ပေး လိုက် control ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ မယ် control ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ ပေး မယ် control လေး ကို ဖြည့် ပါ နေရာ လွတ် မှာ တစ်ဆက် ချ ပါ control လေး ကို ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ ဒီ လို မျိုး ပဲ ဆွဲ တော့ မှာ ဖြစ် ပါတယ် ပြီးရင် တော့ ဒီ ဘက် ကို လာ ဆွဲ မယ် ဒီ ဘက် မှာ လည်း ဒီ လို ပဲ လွယ် တဲ့ အနေ ထား ကို လိုက် ပြီးတော့ ဆွဲ ပေး ရ မှာ ဖြစ် ပါတယ် control လေး ကို ဖြည့် ပြီးတော့ နေရာ လွတ် မှာ တစ်ဆက် ချ မှာ control ကို ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ မယ် control လေး ကို ဖြည့် ပြီး နေရာ လွတ် မှာ တစ်ဆက် ချ ပေးပါ တကယ် လို့ color တွေ အရင် များ နေ တယ် ထင် လို့ ရှိရင် တော့ မိမိ ပုံ လုံ ချမ်း ကြည့် တဲ့ အခါ မှာ color ကို ချော ပြီး လုပ် ကြည့် ပေါ့ နော် ဒါက တော့ नीला ले भी प्यारा फिर ये ड्रेस लो ऐड नियाले रे हो कलाले रे यान ताऊ ना मचाए उस सोल्यूशन है ना कलाले रे शो भी लो लो या बारे कंट्रोल ले ओपी भी रो लेज़न ले उधर से नहीं स्पीड वाले आउटशाइन है यारे कंट्रोल उधर से ना बियासो बियासो भी रो बियासो में control လေး ကို ဖြည့် ပြီးတော့ နေရာ လွတ် လေး မှာ တစ်ဆက် ချ လိုက်ပါ control လေး ဖြည့် နေရာ လွတ် မှာ တစ်ဆက် ချ control လေး ကို ဖြည့် မယ် နေရာ လွတ် လေး မှာ တစ်ဆက် ချ control order z နဲ့ ပြန် ဆုပ် ဒီ កောင် လေး ကို နည်းနည်း ပြေး ရှင်း ရှင်း လဲ ဆို လို့ ရှင်း လဲ ရှင်း လိုက်လို့ ရ ရယ် เนาะ ဒီ ठी control လေး ကို ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ မယ် control လေး ကို ဖြည့် မယ် နေရာ လွတ် မှာ တစ်ဆက် ချ မယ် ဒီနေရာလေး set ဆွဲရှင်လဲ ဆိုလို့ရှင်လဲ ဒီတိုင်းပဲ ဆွဲစေလို့ရပါတယ် ရပြီ ဆိုလို့ရှင်တော့ သူ့ကို right click ထောက်မယ် stop ဘက်ကို နှိပ်ပေးပါ okay ကို နှိပ်မယ် ဆက်ရက်လေးနေတဲ့ အတွက် ခဏလေး စောင့်ပေးပါ ဒါဆိုလို့ရှင်တော့ ဒီမှာ စုပ် တဲ့ ပုံသဏ္ဍာန်လေး ယူ ထားတာ ဖြစ် တဲ့ အတွက် သူက ဒီ high level ပုံစံ လို့ မျိုး အကြောင်း အသေးသေးလေး ပဲ ပေါ်တာ ဖြစ် ပါတယ် brush 2 မှာ တော့ ရခိုင် လုံး တရား ပြစ် ထား ပါမယ် ဒီမှာ opacity တရား flow မှာ တရား control order z နဲ့ ပြန် ဆုပ် ပြီးတော့ ပြန် ပြီး လုပ် မယ် နော် ဒီမှာ pan 2 ကို ပြန် လာ မယ် control လေး ကို ဖြည့် ပြီးတော့ နေရာ လုံး မှာ တစ်ဆက် ချ မယ် right click ထောက် မယ် stop ဘက်ကို နှိပ်ပေးပါ okay ကို နှိပ်ပေးပါ flow မှာ တရား opacity မှာ တရား ထား မှာ ဖြစ် ပါတယ် ဒါဆိုလို့ရှိရင် တော့ ဒီမှာ အပြာရောင် ကို ယူ ထား တဲ့ color line တက် အကြောင်း လေး တွေ ပေါ် လာ ပြီ ပေါ့ နော် pattern ကြောင့် လေး ပျောက် ရှင် တယ် ဆိုလို့ရှိရင် တော့ keyboard ပေါ်က delete လေး ကို နှိပ် လိုက်ပါ တကယ် လို့ သူ ဒီ line ကြောင်း လေး တွေ က ကြီး ရှင် တယ် ဆိုလို့ရှိရင် တော့ ဒီမှာ cutter လေး ကို သုံး မယ် आधा दिया मिनिमम है ना नीनी पेजी लाई बोनो टू लाउ था पेला ओके ओने पेबा था सोल्यूशन नो दिमाग को ठेला जा लाइन जाऊं ले रहा ची लाई बोने ने था ओ ने ने ले था बिरो मिम्याले लो शिने सोल्यूशन है कंट्रोल जे ने था बो बिरो शुरू यार बोनो तो गेलो को आठ में पोजिंग दे में पोरो उस सोल्यूशन है दी लो ऐड दी चाले दी माने ने लाउ ठेला बोनो दी बेका सोल्यूशन पोजी आम लो रो बो तो गेलो था पोजिंग है सोल्यूशन है था पोजिंग आ बोनो ने ने लो जी बो တကယ်လို့ကိုကဒီအခုဖောက်လိုက်တဲ့အပြာရောင်လိုင်းတွင်းလေးတွေမများလေးလိုချင်တယ်ဆိုလို့ရှိရင်တော့သူ့ကို control J နဲ့လေယာပေါ်ပေးပါ